ဝမ်းလာစရာကြီးဆရာလေးရဲ့နော်မတော်အမတန်ဝမ်းလာစရာကြီးဆရာလေးဘွဲ့နိုင်မယ်လေမိမအောင်ဒေါ်ဝိလာတိမမသတင်းလုံးပါတယ်ဗျာဖြေပေါက်ကန်ဆရာလေးဖြစ်တဲ့ယောဂဝိဒနာကိုပြောပြပါဦးဗျာဆရာလေးနားကိုက်နားကိုက်တာနားကိုက်တာစစ်နဲ့ထိုးထိုးကိုက်အဲ့မှာဘုကောင်းမှာဘယ်လောက်ကြာပြီလဲဗျာ9နှစ်လောက်ကြာ9နှစ်လောက်ကြာပြီအဲ့လိုကြိုက်တဲ့ခါနားရောကြားမှုရှိလားမကြားဘူးနားရည်လည်းတကြားတော့ကြားရတယ်တိတ်မကြားဘူးတိတ်မကြားဘူးဦးနေတာဟာလာအခုဒီမှာမရင်ကူးလိုက်ရတယ်3ချိန်တစ်ချိန်ကိုဘယ်နှမိနစ်လောက်ကြာတယ်3မိနစ်လောက်တော့မရှိဘူးဟဲ့လားနော်3ချိန်ကူးလိုက်ရနော်အဲ့မှာဆရာလေးအခုလိုမျိုးဒီ3ချိန်အနေထားတစ်ခုမှာရောနားကြိုက်တာရှိသေးလားမရှိတော့နားဥတာရောရှိသေးလားမရှိတော့နားလည်းရှင်းရှင်းလင်းလင်းမကြားဝါဘူးလားကြားပါတယ်မဗျာတပိတော့အခုအရင်တော့ဆရာလေးကိုတပိတော့အခုရှောက်တလို့မျိုးအနေထားတွေဟာဆရာလေးမကြားခဲ့ဘူးဟမ်ဟမ်နဲ့ဆရာလေးအားဆိုင်နေရနော်ကြားတော့ကြားရတယ်နားကြိုက်တဲ့အချိန်နဲ့နားဥတဲ့အတိုင်းတော့ဆရာလေးတိတ်မသေးခွဲတာကြားတော့ကြားတယ်မသေးခွဲတာအခုတော့လုံးလုံးလည်းကြားဝါပြီ9နှစ်တိုင်နားကြိုက်ပြီးတော့မှနားဥနေတဲ့အနေထားတစ်ခုကနေပြီးတော့မှ၃ချိန်မြောင်းနဲ့တိတိတရတာကောင်းမွန်လာတဲ့အပေါ်မှာရောဆရာလေးရင်ထဲမှာဘလို့ပီတိဖြစ်ရုံဗျာမှန်တာတော့ဆရာရေဘောကတော့မှန်ပါဗျာမှန်ပါဗျာဆရာလေးတက်ရှိကြားမှာပါလေဗျာနော်ဒီစီတမ်းပါပါစေတမဗျာဆရာလေးပြီးပါရင်တော့လာကြံမလို့တော့နော်တမဖရာတမနားကိုက်နားဥနေနားသိမ့်မကြောက်9နှစ်ဒါ3ချိန်မြောက်ပါပဲဒီတစ်ချိန်နဲ့ဆို3ချိန်ပေါ့နော်ပြောမယ်ဆို2ချိန်မြောက်ပါပဲတော်တော်ကြီးကိုပဲတိတိသာကြီးကိုပဲကောင်းမွန်သွားခဲ့ပြီအခုတက3ချိန်ရင်တော့ပြောလို့ရှိရင်ဆရာလေးနားကလေးပြီးတော့ဥနေတော့လေးတော့တိတ်မသေးခွဲဘူးအခုကတော့လုံးဝရှင်းရှင်းကြီးပဲကောင်းသွားခဲ့တယ်နောက်ပြီးတော့နားကတောက်လျှောက်ကိုက်နေတာသူခံမရတော့ကိုက်နေတယ်နားအဲနားကိုက်တာလည်းပျောက်သွားပြီးနားဥတာလည်းကောင်းသွားပြီးနားလေးတာလည်းကောင်းသွားပြီးသုံးမျိုးလုံးသုံးချိန်အကုန်ကောင်းသွားပြီနော်အမေတန်ဝမ်းသာပီတိဖြစ်ရတယ်သဘောလေးပါပဲအဲ့တော့ဆက်လက်ပါရီဖြစ်မယ့်မျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်ဘာကြီးထားလဲမသိပါဘူးသမီးမေကုတာကွင့်ရပါစေလို့ဆုတောင်းနေတယ်ဆရာကခေါ်ထားတယ်သမီးလေးပါဆရာတောက်ကြနေပြဖို့ကုညအိဆောင်โอเคသမီးဒီမန့်ကိုနော်ဆရာပြောထားတဲ့အတိုင်းပဲသမီးအမေလေးအမေကုတာကွင့်ရပါလို့ဆိုတဲ့မန့်ကိုမြတ်သူဇာလင်းနော်အဲ့ဒါပြနော်ပြတကယ်လို့စောင့်နေတယ်ဒီနားမှာဆိုလို့ရှိရင်ဆရာပြီးတဲ့အချိန်သမီးလာတွေ့လိုက်နော်ဟုတ်ပြီလားဒီသဘောပဲနော်အဲ့တော့ဆက်လက်ပါရင်ပြင်မယ်မျိုးတွေအများကြီးကြံရှိသေးတဲ့တို့ကြောင့်တူတူတယောက်မကြံဂါရွားပြင်းရင်ကျွန်တော်အမျိုးတွေအားလုံးပဲတက်ရှိလို့ကြံပါကြပါသေးဗျာ